YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအင်းပါတယ်ဘာတွေထားလာတာကိုဒီတော့မုန်းကြီးကကောင်းကြီးကဝင်လာတာပါတယ်ဒကာမကြီးတယောက်လဲကြောက်မရောက်တာအတော့ကြပြီနော်တပိတော့အမျိုးသမီးကအိမ်မှုကိစ္စတွေလဲလောက်မုန်းလဲကြိတ်ရရွာထဲလဲမုန်းရုံးတာဆိုတော့မအားလို့ကြောင်းမလာဖြစ်တာပါဗျာလူတိုင်းလူတိုင်းဟာပဲအားလက်တယ်လို့လို့ရှိပါမလဲတို့ပဲမဲ့လဲအဲ့ဒီလိုမအားလက်တဲ့ကြားကပဲကုသူဆိုတာလုံနေကြရတာဥပ္ပိုလ်ရက်ကလေးမှာတော့အကြောင်းကိုလာပြီးဥပ္ပိုလ်တည်င်းလေးပါလေးစောက်တည်ဖို့ပြောလိုက်ပါဦးတမဖေဒကာမကြီးအကြောင်းကိုလာပြီးတော့ဥပ္ပိုလ်စောက်နေအချိန်မှာအိမ်မှုကိစ္စတွေကိုဒကာကြီးရဲ့တမီးနဲ့ခဏလွှဲထားခိုင်းလိုက်ပေါ့ဒီလိုတမီးအကြောင်းပြောမှာတော့ရှက်လဲရှက်ပါရဲ့ကုပုံကူလန်ထောင်းသလိုဖြစ်နေတော့မှာပဲဗျာသမီးလေးတယောက်မွေးထားပါတယ်မိဘတွေအလုပ်ကိုလည်းကူညီရမှမသိဘူးရွာထဲလည်းပြီးလောင်းကစားတွေနေပြီးအချိန်ကုန်နေပါတယ်မိန်းကလေးဖြစ်ပြီးလောင်းကစားလုပ်ရတယ်လို့လောင်းကစားလုပ်ရင်ရှိခွားပြတ်တတ်တယ်တကကြီးရဲ့တကကြီးကလည်းသမီးကိုဆုံးမဦးမှာပေါ့ဒီလိုတို့လင်မယားနှစ်ယောက်လုံးဆုံးမရတာလည်းအာပေါက်မတက်ပါပဲဗျာပေးကဘယ်လိုလုပ်ပြီးတော့ဒီလောင်းကစားအလုပ်တွေဝါသနာပါသွားမှမသိဘူးတပည့်တော်တို့မျိုးထဲမှာလည်းဒီလိုလောင်းကစားဝါသနာကြီးတဲ့လူတယောက်မှမရှိပါဘူးခင်ဗျာဒါကြီးဦးစင်းလည်းစွန်းစားမိအကြောင်းပြန်ကြွလိုက်ဦးမယ်တင်ပါဖေတင်
好呀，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 好
ကျော်တာလည်းကုန်သွားပြီဟာ။ဟာလဲကျော်တာလည်းကုန်သွားပြီဟာ။ဟိုကွာ။ဒီစံတို့ကကိုရှုံးတဲ့အလှဲ့ကြိုင်လည်းပြုံပြုံလေးပတ်ဆက်ပေးသွားတာနော်။ငါမယော်နိုင်ဘူးဟာ။ဒီစံ။နင်မကျင်တဲ့လှဲ့သေးလိုက်။ဒီမှာဟဲ့။ပွားရေးဆိုတဲ့ကောင်ကလေ။အတူကကီးဦးမဆိုင်လို့မိုက်တော့တိုင်ခိုင်းတာဟာရှင်းလား။ မင်္ဂလာပါ ရှင် မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ် နေ့စဉ် တင်ဆက်ပေးနေတဲ့ မြန်မာ စကားကောင်း စကားသစ်များကို ကြည့်ရင်လည်းဆိုရင်တော့ အခုပဲ မဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော် မနက် 6:00 ခွဲနဲ့ ညနေ 9:00 ခွဲအချိန်တိုင်း စကားသစ်များကို တင်ဆက်ပေးသွားမှာဖြစ်လို့ မတိလိုက်ဘူးဆိုတာ မဖြစ်ရလျောက် ခေါလောင်းပုံ အလန်းလေးကိုလည်း နှိပ်ထားဖို့မမေ့နဲ့အောင်နော် မဟာ YouTube Channel ကို ဝင်ရောက်ကြည့်ရှုတဲ့ တယောက်ချင်းစီတိုင်းကို ကျေးဇူးတင်ပါတယ်ရှင် မင်းတို့ကောင်းလေတော်တော်တရားလုံးတယ်ရွာထဲမှာလောင်းကစားမလုပ်ကြပါနဲ့လို့အမိတ်တော့ဟမ်အခုလောင်းကစားတယ်မကောက်ရံမှာဖြစ်ကြတယ်ကောင်းသေးရဲ့လားမဟုတ်ရလူကြီးဟိုပွားကြီးနဲ့ကျမနဲ့အတူတူအာသာလုံးခောက်ကြတာပါအပွားကြီးကသူများကိုကြတော့ကြော်ပြီကျမကိုကြတော့ပတ်ဆက်မယုံဘူးအဲကြောင့်ကျမလည်းတင်းပြီးရှင်ဖြစ်တာရွာလေးကျွန်တော်ပါရာကုန်းရောပါတယ်ဟိုရောစရာမရှိလို့ကျွန်တော်သူ့မရောတော့ဘူးအဲကောင်
လုံးကစားလုပ်ပြီးယောက်ျားလေးတွေနင်မချက်ဘူးဟမ်ဟာနင်တို့လုတ်တယ်ငါရွာလူကြီးတိတ်ခါကြတယ်ပါတယ်နင်တော့ပမာမခန့်လုံနေတာဟမ်ကဲပါဦးမိုင်းရယ်ရွာထဲမှာနောင်ကစားဝိုင်းနောင်မလုတ်ဖို့ခံဝန်ကြီးရလက်မထုတ်ခိုင်းလိုက်နောက်တစ်ခါလုတ်ရင်သူတို့ကိုဖမ်းပြီးရဲစခန်းနာပို့လိုက်ကဲခွာရင်းနဲ့မစ္စလောင်းကစားလောက်တာဒီတစ်ခါနောက်ဆုံးဖြစ်ပါစေနော်နောက်တစ်ခါလောက်ရင်တော့ငါ့ကိုဆုံးမဆိုနဲ့ကြားလားကျွန်တော်နောက်ကမလို့တော့ဘူးဟုတ်ကဲ့ပါရာဒီနောက်တစ်ခါကျွန်မအာစာလုံးမခောက်တော့ပါကဲဒါဆိုရင်တို့ဝေါ်ခံကလေးလက်မထိုးကန်လိုက်စမ်းကဲပြီးသားလက်မထိုးသမီးညီရလေးမိဘတွေကိုတော်တော်အရှက်ခွဲတာပဲမိန်းကလေးဓာမက်နဲ့ကွဲလောင်းကစားလုပ်ရတယ်လို့ငါသမီးရဲ့အမေ
င်းရလေကိုဝါသနာပါတယ်လို့ကိုလောက်တာပဲသမီးကဘသူပစ္စည်းကိုခိုးနေလို့တော့သမီးအမေကငါသမီးကိုဆုံးမနေတာလေအမေကဘာလို့ပြန်ပြောနေရတာတော့အမေဆုံးမတာတော့နီးလန်းကြလို့လားဓမ္မအမေလောင်းကစားလောက်တယ်ဆိုတာလေစီးပွားလောက်တာပဲအမေသမီးခင်နာတော့ကောင်းလာအောင်လို့ဟမ်မိကလေးဆိုတာလူအချင်းသေးအောင်မနေရဘူးသမီးရဲ့လောင်းကစားအလုပ်အဖေလည်းမကြိုက်ဖခင်လည်းမကြိုက်ဘူးလေဖခင်လေသမီးဘာပဲလုပ်လို့ဟိုကမလုပ်အောင်တရားမလုပ်အောင်လည်းအမြဲတမ်းပိတ်ပင်နေတာအဲဒီကလေးမှမိဘကပြောဆိုဆုံးမနေတဲ့ဂျားရီကမိဘကိုပြန်မပြောရဘူးမိဘကိုပြန်ပြောရင်အပင်လားတတ်တယ်ဆိုငါသမီးအဲ့လောက်မှမသိရောလားကိုသမီးလေမိဘတွေကိုလေကျေးဇူးမဆက်ချင်နေကျေးဇူးမကားဘူးငါသမီးလေးရဲ့ငါသမီးလေးကန်ကြီးထိုက်လိုက်မယ်နော်ငါသမီးကိုလေဟိုရွာတွေကလူတွေကမိမဆုံးမဖာမဆုံးမလို့အမေအပြောမခံနိုင်ပါဘူးငါသမီးရဲ့အိမ်မာနေရတာနားအောင်ညှင်းလာအာယုံတော့ဟဲ့ငါသမီးသမီးဟာဒီသမီးတယောက်နဲ့တော့ဒုက္ခပဲဒီကလေးမှလေမိဘကဘယ်လိုဆုံးမပြုပြင်လို့မှမရပါလားတင်တနေမှာတော့ဒုက္ခလှလှကြီးတွေ့တော့မှာပဲမိစံလို့ကလေဘလောက်ဆုံးမဆုံးမကျွဲပါစောင့်တီးပဲဖေအမေအေကလေဆုံးမရင်ဆုံးမရင်တိတ်သာသွေသွားလိမ့်မယ်ဒီချွတ်ပြင်မအောင်မဟုတ်ဘူးရက်ွက်ထမှာလဲချင်ပတ်မအေဦးများလေပြန်ပြောနေလိုက်တာသူမွေးရတဲ့သားသမီးကြနေတာပဲမိစံဆာမတတ်ပြီမလားကွာတိညာနေတော့မရဲမကြောက်ဝဲမကြောက်ဖြစ်နေတာကျုပ်တို့ရက်ွက်ထမှာလေအဲ့လိုအာကုတ်တော်ကောင်းမစီရက်ွက်နာတယ်ကျုပ်လေပြောချင်လိုက်တာမစက်ကူရားနေတာပဲစိတ်ကိုမနေထိန်ထားတယ်သိလားပြဿနာတော့မရှားပါနဲ့မိမယာဒီဘဆော်ရတဲ့လူခင်မင်းဆယ်ပါဆော်ရတဲ့လူအင်းတန်သူ့အကူမှာပါအဲ့ဒါမတင်းဆိုရေအိမ်မှာနေလို့ရှိရင်လေခိုးရပွန်လိုက်အဖေရပွန်လိုက်တော့ကြီးလာပဲအဲ့လိုကအိမ်မှာမနေချင်တာကြီးစင်ဟုတ်ငါနဲ့တွေ့တော့အဲ့ဒါမပေါင်းတော့နေမှာမိမငုံလို့ကြီးမိစင်အာအိမ်တော်မကြခင်နဲ့ညို့ချစ်ခဲ့တာ။ငင်းကောင်ပြန်မချစ်ခဲ့လို့ဘုခင်တဲ့ကောင်ကယူလိုက်ရတာ။ဘုခင်တဲ့ကိုချစ်ဘူး။ဟောမော။ညမချစ်ဘဲနဲ့ဘာလို့ယူ။ဟာတော့မစ်စင်။လူရဲလို့ဖြစ်လာမှာတော့ရဲရောက်လာအိမ်တော်ပြုတ်ရမှာ။တော်တော်မှရက်တီလို့မမြင်ဘူး။မလေးတဲ့ဆိုရဲ။ညရလဲနော်အိမ်တော်ပြုတ်လာလွယ်လိုက်တာ။ညရလဲ။ညတိုင်းလည်းမချစ်။ချစ်တိုင်းလည်းမညာတဲ့။လူဘဝမှာပြောင်းလဲတယ်အများကြီးပဲ။ကိုနင်းတော့အိမ်မှာနေစိတ်ညစ်သေးတယ်။အားလုံးတွေ့တော့ပျော်သွားတယ်။ဟာပျော်လဲပြီ။ကဲပါတင်းဆိုရေအဲ့ဒါထားလိုက်စမ်းပါ။ဒီတိုင်းနေရပြင်းနေဟာ။ဒီနေ့ကတခုဆော့ဟာ။တော်ပဲ။ငါ့ချင်မဖဲတော့ပါလေ။ဟဲ့။လေတင်းဆိုရေနင်းကလေဖဲသမားလို့မပြောအောင်နော်။ဖဲတော့ကအမြဲတမ်းအိတ်ထဲမှာပါတာပဲ။နင်းပါလေ။ဟောက်ဖဲသမားဆိုပြီးတော့နင်အထင်သေးတာ။မဟုတ်ပါဘူးတင်းဆိုရေ။ငါလည်းအလောင်းစားကိုဝါသနာပါတဲ့လူပါဟာ။เนี่ยอเมียนะเพ้ดึกกูไอ้แท้มาซาวลูกงาอ้อบิเม้ไล่ตาบ่าแกบ่าเนี่ยแลปี้ปี้ตองลูกเองก็เพ้ยได้เปียนตีนปี้มั้ยค่ะโอเคเอาซาวเลยอ่ะเอ้ยแต่ก็มาซานี่เนี่ยก็อายชื่อโกกาดาวนาลูก21ลูกชังกูมี่โกมี่งายบ่าวะไอ้แท้มาอลวยซงนี่ผิดเตโกมี่ปี้โกมี่โกมี่ဆိုတာแค่ต้มเจ็บปองอันนั้นปองน่ะညာရွေးနိုင်တယ်ဗောဟာအဲ့ပွင့်နေရေးကြည့်ရမလားအေးဗောဒီမှာဒီအဲ့ချိုးလိုက်ငါဘယ်လိုချိုးอ่ะဟောဒီလိုလေးဟာဒီလိုလေးချိုးလိုက်အဲ့ဒီနေရာလေးချိုးတော့ရတယ်ဩအေးဒီလိုဒီလိုဒီဝင်ကြောက်ကိုသူမျက်စိပြေးဟုတ်ကဲ့ဒီပြေးတဲ့ညကောက်လိုက်ဒီသုံးချက်ကောက်မှာဟုတ်တယ်ကောက်လိုက်ပွင့်နေပါဦးပွင့်နေပါပွင့်နေပါဦးလေအဲ့ဒါရက်ခိုင်းအဲ့ဒါကွင်းလို့ခေါ်တယ်သူနဲ့ကြည့်ရမှာကင်းကျူရနေတဲ့ချက်ကလားပုံနော်အေးဘောကလားလေချက်ကွင်းကြီးပါအေးမိစံနေရလို့ဖဲပေါင်းနေမှာတော့ပြန်နဲ့ဝိုင်းနေနေကိုမြင်ဖို့ပါဘောဘယ်လိုလဲငါမှမသိတယ်နေဒ
ဲသုံးချက်လေးကိုဒီလိုလေးစီမိုက်ခင်းညာလေးတိုင်နေနေဘာလို့ဟိုနေ့ကတင်ပေးတာလေဟာနေရလေအင်းတင်ပေးတာလေအသားယူလိုက်တာဟဲ့နေရလေကောင်းမမိဆန်နဲ့ခင်သိန်းယောက်ျားကတိဆိုင်နေကြတာကိုမဖြစ်သေးပါဘူးဒီကိစ္စကိုတော့ခင်သိန်းကိုသွားပြောမှာပါပြောတယ်အဲ့ကောင်းမမိဆန်ကမယောက်ျားကိုအစ်စကီလောက်လာဟုတ်လားဟုတ်တယ်ခင်သိန်းကြီးညီယောက်ျားနဲ့မိဆန်နဲ့ကငယ်ရီးစားတယ်သိရဲ့လားညီနဲ့မညာခင်နဲ့ကသူတို့မှာဆန်လန်းနေရှိခဲ့တာတော်တော်ညီလို့တော့မေ့သွားမယ်နော်အော်ပါလေဒီကောင်မလေးမယားရင်ငေါတော့ရှိရမှာသိရတဲ့နဲ့ကြောင်တော့လက်ချင်တဲ့သဘောလားဟုတ်တယ်ဟေးညီယောက်ျားကလေဖဲရိုက်လို့ရတဲ့ပတ်စံမျိုးအဲ့ကောင်မကိုဖူးချပန်းချီသွားပြီးနေတာ誒ညီယောက်ျားကလေညီကြည့်ထိန်တာအောင်နော်တော့ကြာညီကြံရင်ဖြစ်သွားမယ်အမလေးခင်းနေဒီချိုးမျိုးချိုးလို့မရပါဘူးတော့ဒီကောင်မလဲတဲ့ဆိုတာခင်းနေအိတ်နေတလောက်ပဲရှိတယ်ဟင်းဘယ်နဲ့တော့ကြောက်တော့ကြောက်ကဖိကြလည်းမလို့ဘူးကြောက်ကတရားဝင်မယားကြီးလေအဲ့ကောင်မကိုလေဟင်းမလို့တော့လောက်အစစ်ခက်ပြမသိလားကောင်းနေအဲ့အမဒီကောင်မမှတ်မှားရေဝက်တော့ဟေးအဲ့ကောင်မနေတဲ့အိမ်ကိုတော့ဝက်တော့တိအမလေးတိုက်တိတာပေါ့ကြီးတက်ဆူပြတ်ကြသေးတာပေါ့ခင်းမိတ်ဘာကောင်မလဲဆိုတော့ဒီကောင်မပြအဲ့ကြောင့်ဒီတော့အေးခင်းသိတော်ပြီလားတော်ပြီတော်ပြီညတော့ဆုံးမှာဆုံးရနော်အာတော်ပြီအသေးစိတ်ဖမ်းလိုက်လာဖတ်ရှိအမိကြီးလာမိစံရေငင်ငေါရောဖို့စဉ်းစားတာတော့အဲ့မတွေ့ဆက်ပြီးစိတ်ကဲတော့နာမိစံနောင်တော့မရနဲ့နော်မနက်စဲအားလုံးကြည့်လိုက်21阿女的你现在要干啥你没理解吗ဖဲမာကြီးလုံးလုံးဖြစ်နေမှာပေါ့လားဟာဘာတော့မင်းကလေးတံမဲနဲ့ရိရိုတတလှုပ်ဆိုင်နေတဲ့ရရဲ့သားနဲ့ကျွတ်ထူရမှာအလုပ်တွေလှုပ်ဆရာမှာပုံလို့လှုပ်တွေဘလောက်ပဲပုံနေပုံနေသူကလက်ကျောတင်းနေတယ်မှာမဟုတ်တာအလက်ကျောမတင်းလို့လေဒီလောင်းစားလို့လှုပ်တာဟောလောင်းစားလို့လှုပ်တဲ့သူကြီးကကြီးပေါ်ချမ်းသာတယ်ဆိုတော့တစ်ခါမှမရှိပါဘူးဟာအနိုင်တဲ့အခါရှိသူကျုံးတဲ့အချိန်ကျတော့ပါသွားတာဟာဟိုဒီဘောင်းဟာ तू အဲ့လိုလောင်းစားလှုပ်နေတာကိုသူ့အမေမသိဘူးလားမလီမစ္စံတို့ကလေပါလိုက်တာမှလှက်လို့သူ့မေသိအောင်တော့ဘယ်ကစားပါမလဲသူ့မေသိရင်တော့သဘောတူမှာမဟုတ်ပါဘူးတော့ဒါပေမဲ့မစ္စံကလည်းသူ့မေသိရင်လည်းဂယုဆိုင်မှာမဟုတ်ပါဘူးအေးအဲ့ဒါလည်းဟုတ်တာပဲအဲ့ဒီမိစံဆိုတဲ့ကောင်မှဖဲလို့ဖဲရဖို့အတွက်ဆိုရင်
သူ့လက်ထက်မှာပတ်စံပြတ်တယ်လို့မရှိဘူး။ဘယ်ရတယ်တော့မသိဘူး။အဲ့ဖဲဂျိုးဆိုတဲ့ကောင်ကငါနဲ့တွေ့ရမှာပေါ့။ तू နဲ့ဖဲရိုက်တိုင်းကျုပ်တို့ကရှုံးလာတာ။ဖဲရရင်လေရန်လိုလိုကန်လိုလိုနဲ့ကျုပ်ကတော့သူ့ကိုတိတ်မတင်ဘူး။ဒီလိုနေအောင်ငါအကြောင်းသိတယ်။လာသေးဆိုတဲ့ငါကဖဲလင်ရိုက်ဘသူ့ကိုမှဘုံမထားဘူး။ထဲဝိုင်းတာပြီးသွားပြီ။ party ဖဲလင်ရိုက်တာဘလို့မှမသိဘူး။အဲ့ဒါကြောင့်လေကိုလာတွေကိုအားကိုးနေတာပေါ့ဗျာ။အဲ့ကောင်မှလည်းဖဲရတဲ့ကျိုးလို့ယူရှုံးပြီ။အခုတော့စဉ်းစားမိတယ်ဗျာ။ဒီကောင်မကိုတွေ့တွေ့ချင်းဖဲလင်ရိုက်လို့မဖြစ်ဘူး။ဘာလို့အရင်ကအရှုံးခံပြီးရိုက်ရမလဲ။ဒါမှဒီကောင်မရှုံးမှာ။ဒီကောင်မရှုံးလာပြီဆိုတော့မှဒီကောင်မကိုငါတို့ကောင်းကောင်းဖဲလင်ရိုက်ပြ။ကျိုးတို့ကသူ့ကိုအရှုံးခံပြီးရိုက်ရမယ်။ကျိုးတို့ပါလာပြဆိုင်ကုန်သွားရဘလို့လုံးမင်းတို့လေတော်တော်ဥနောက်မရှိတဲ့ကောင်ကိုယ့်ရဲ့ထဲမှာပါလာရဲ့ပတ်စံတော့ရှုံးမှပြီကုန်မဆိုင်အဲ့ဒါလည်းဟုတ်တာကေကူလာလေးဒီဝိုင်းကိုကျိုးအောင်ဝဲခံတဲ့နေထောက်ထောက်လေးရောတောက်ဆန်းပါဗျာမီးတော့မစားတော့ဘူးလားအင်းပါအင်းပါဘုံတော်ကြီးမုံဖတ်တော့ပြာရည်တော့မပြောသေးမောင်ရွှေကြီးမပြောသေးမောင်ကောင်းရင်းရွှေကြီးငါပြောရွှေကြီးဘုံတော်ကြီးမုံဖတ်တော့ဘုံတော်ကြီးမုံဖတ်တော့ပြာရည်တော့မပြောရွှေကြီးကောင်းရင်းရွှေကြီးကောင်းရင်းမောင်ကြော်လက်ပါလေစစ်သမောင်ကောင်းလဲသမီးအားရွှေကြီးကလားအေးအေးသမီးသမီးရဲ့ညီခင်သေးကိုဒုံးနဲ့ရိုက်လိုက်လို့တေသွားရင်ဘယ်နဲ့လုံမှာတော့ငါသမီးရဲ့အဲ့လိုကောင်းမှမျိုးတေတော့ပိုးတော့အေးသေးတယ်။အိုးသမီးရဲ့ငါသမီးရဲ့ဖြစ်ကလည်းရှက်ဖို့ကောင်းလိုက်တာ။ငါသမီးလေးကလေအပြိုလေးတံမဲနဲ့ဘာလို့ခင်သိမ်းယောက်ျားကိုတွားကြက်ရတာတော့သမီးရဲ့ဟမ်အမေသမီးကတွားပြီးကြိုက်တာမဟုတ်ဘူး။ခင်သိမ်းယောက်ျားကလေမယိုင်းရောက်တဲ့သမီးကိုကြောင်တော့နိုင်တာ။ကြောင်တော့နိုင်မှာပေါ့ငါသမီးရဲ့သူယောက်ျားဖဲသမားသမီးကသူယောက်ျားနဲ့ဖဲသွားရိုက်တာကိုသွားပြီးပတ်သက်ဟိုးဟာအမေဖဲလေးကစားရုံနဲ့လေခင်သိန်းကသူယောက်ျားနဲ့သမီးကိုလာပြီးဆွဆွဲစရာလားဟဲ့ဆွဆွဲမှာပေါ့သူယောက်ျားနဲ့သွားပြီးပူပူကကနင်းနင်းကကနေတာကိုငါသမီးရဲ့အဲ့ဒါကြောင့်အမေပြောပါတယ်ဒီလောင်းကစားကိုမလုပ်ပါနဲ့လို့သမီးလေးကြည်ကြည်အမေပြောရင်းဆိုရင်းနဲ့ဒီပူတာပဲလာဆိုင်တာပဲလောင်းစားလုပ်တော့ဘာဖြစ်လို့လဲဟဲ့ဘာဖြစ်ရမှာလဲအဲ့ဒီလောင်းကစားလုပ်လို့အခုလိုပြဿနာကြီးတက်တာလေငါသမီးရဲ့တက်တက်အမေဟာလောင်းစားလုပ်တော့ဘာဖြစ်ဩဟိုသမီးရဲ့မအေးရလေငါသမီးလေးကိုဆုံးမနေတာနော်
မအီကိုတခေါမခံပြန်ပြောနေတယ်ငါသမီးတော်မွေပွေးကြိုက်တော့မယ်နော်မွေပွေးကြိုက်အောင်မကလို့မွေဟောက်ပဲကြိုက်ကြိုက်ဘာကောင်းမှမကြောက်ဘူးအော်သမီးသမီးငါသမီးလေးတရားဘလို့မှဆုံးမလို့ဘူးမရပါလားအဲ့လိုမိစံလို့မှာဘာဖြစ်ကြရလဲဟာဘာဖြစ်ရမှာတော့သူများမယားဤငုတ်တုတ်ရှိတဲ့လူကိုကြောင်တောင်သွားနိုင်တော့အဲ့ဒါမရေကြီးကတိသွားတော့မိစံတို့အိမ်ရှိမှာလာပြီးတော့တောင်းကျန်းသွားတာဗောဒီကောင်မလေးနေအရှက်မရှိလိုက်တာမိမမျက်နှာဦးမဲတော့ရတယ်တို့ပြည်ကြီးဆိုရဲလေတရွာလုံးကဂျင်ညိုလေးစားတယ်သူတော်ကောင်းကြီးသူ့အမေဆိုရဲလေသူ့အတွက်နဲ့ရှက်လုံးလုံးနေရွာထဲမှာမျက်နှာတောင်မပေါ်ရဲဘူးနင်းနေစီစင်းရနေရရှာတာဒီကောင်မလေးနေကွာဘလူဖြစ်ပြီးချီးလုံလာကြနေမှမသိပါဘူးကျက်တနာကိုမိကွက်ထွန်းရှာတယ်ဆိုတာမိဆန့်လိုလူမျိုးပေါ့မအီယုမြန်လီပြောလိုက်ဆိုလိုက်တာများလဲမတ်ရိုင်းလိုက်တာသူမွေးထားတဲ့သမီးကြနေတာပဲဒါတွေပဲကမလဲဟာအဲ့ကလေးမလေးလုံကစားကိုအရန်ခုမင်တာတနေ့တနေ့ဒီလုံကစားတစ်ခုကိုမလို့ရမနေနိုင်ဘူးဟောဟိုတလောကလေအန်စာဝိုင်းမှာရန်ဖြစ်လို့ဆိုပြီးတော့နွားလူကြီးကခေါ်ပြီးတော့တတိပေးရသေးတယ်အေးနေနောက်တစ်ခါဆိုရင်ရဲလည်းအမ်းမဲဆိုပြီးတော့ကြိမ်မောင်းလိုက်ရသေးတယ်ဗျာအဲ့ဒီလူကြိမ်မောင်းလို့များမိဆန့်ကကြောက်ဝဲလားတောင်ရှော့မတွက်နဲ့နော်မိစံအားကမင်းမနင်းရဲ့ဒေါသကိုရှော့လိုက်ပါဒီကိစ္စတွေအားလုံးပြေလျော်မှရှင်းပြပါဒီမှာတင့်စောဒီငေါ့လာကြိုက်နေဝမ်းချမယ်မိမယားရဲ့ငါ့အချင်းမအော်ကြီးစင်လာပြောရတာမိမယားရဲ့ငါတော့မကျင်ဘူးအရှုံးလည်းမပင်းနိုင်ဘူးဒီမိမယားကိုကွာပြီးငေါ့အဲ့တော့မဖြစ်ဘူးပါ။ဟာရောက်ခွင့်မှာကတ်နေ။ဘာလို့ဖဲသမားဆိုတာနှင်းသမားလို့ပိတ်လိုက်ဖောင်းလိုက်နေ။ငါမင်းမငါကွာလိုက်ရင်ငုံပြောက်သွားမှာပေါ့ဟာ။တင့်စောတင့်စော။နင်းရတယ်။ဝင်ရက်နှစ်ကောင်ကပြိုင်နဲ့ဖဲနေတဲ့အကောင်။အဲ့လိုလည်းမဟုတ်ပါဘူးကွာ။နောက်ဒါမျိုးမဖြစ်အောင်ထိန်းပြီးပါ။အိုးငါဘာမှမလုပ်ချင်ဘူးဟာ။နင်းမင်းမကွာမလားမကွာလို့ဒါပဲပြော။ငါမင်းမတော့ကွာလို့ဖြစ်ဘူး။ရတယ်လေ။အဲ့ဒါဆိုနင်းလဲနင်းလဲနင်းတို့ငါလဲငါလဲငါထုံးမယ်။မိစမိစနင်းလို့အချစ်မြင့်မရှိတဲ့မိမောက်ယူလိုက်ဟာတို့ဘာရောက်တော့မှာဘောနင်းလို့မိမမျိုးခါနာခွာသွားတော့ငါ့အတွက်ဟာချာလကားပါမိမဟာမိစံနဲ့ကိုနေငြိစားမှုသူကကိုယ်ဇလန်းလာစင်ထင်လားပဲဒီကောင်မပုံစံကြည့်လိုက်တာနဲ့သိတယ်။ကြောင်တော့နှိုက်မရုပ်။အဲ့ဒါကြောင့်မိဆန်ကပြောတာကိုနင်ငါလည်းလာမပတ်တဲ့။ဘာလို့အိမ်တော်ကြီးအပြုတ်ပဲမခံနိုင်ဘူး။ပြတ်ပြောထားလိုက်။ကိုနေစောရှင်တကယ်ပြောရအောင်။တကယ်ပြောတော့ခင်သိညာ။အဲ့ဒီကောင်မလို့ကြားခဲ့။ဟိုအပြော်ပဲတွေ့မှာ။ချစ်စရာကောင်းတဲ့မိန်းမယူ။ဘယ်ဖြစ်သွားပါ့မလဲ။မိန်းမလွင်တဲ့မိန်းမလေးအားလုံးဟိုဖွင့်နေစခွဲ။ဒါပေမဲ့အဲ့ကောင်ကကြောက်လုံးဝမကျင်နိုင်ဘူးတော့။သူကကြောက်ကိုဒုန်းနဲ့လိုက်ရတယ်။ဟမ်။မင်းတို့ထိသွားသေးလား။ငါကြောက်တော့မထိပါဘူး၊သူ့မေးထိသွား။ဟုတ်ခင်သိရင်ကို့မှမထိကြပါဘူး။ဘာမှညှူတေးတောင်းလို့ခေါက်ရတယ်ခေါက်ရတယ်။ဟာ။ဒီမှာခုပြောအောင်မယ်။ဘာလဲတော့။မိစံတော်တော်ရုံမှလည်း။သူကငါ့ကိုယူမယ်တဲ့။မင်းကိုပွာလိုက်ပါ။ဟာ။ဘာဘယ်လိုပြောလဲ။သူတော့ယူမယ်၊ကြောက်ကိုပွာပေးရမယ်ဟုတ်လား။ဟုတ်တယ်။ဟာ။ဒီကောင်ကဘာ။ဒါမှမဟုတ်ယူမှာမဟုတ်ဘူး။နေလည်းမယူနိုင်ဘူးငါမိမောက်လည်းငါတော့မကွာနိုင်ဘူးပြတ်ပြုတ်ပြီးမောင်းထုတ်လိုက်ရှုံးမလိုက်တာမစ်ဆန်ရဲ့အေးညီနဲ့ငါနဲ့တွေ့ကြသေးတာပေါ့ညီတို့လည်းကောင်းကောင်းပညာပေးရမယ်ညီကောင်းကောင်းပညာပြရမယ်ကြားတယ်တရားမှထင်ကြီးစရာမရှိဘူးလို့ကငေါ့ကြောင်တော့တိုက်ချင်ရှားရောကွာပြီးငှောက်ယူမလားဆိုတော့တတိယမရှိအလကားဖောက်ပြက်ရေးသမားလေအိမ်မနေရတာလေစက်ကိုညှင့်တာပဲဖေရဆူလိုက်မေးရပေါ့စီပေါ့စီလုပ်လိုက်နောက်ရင်းလာပဲဟာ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 
လည်းမွေးအောက်ပဲကြိုက်ကြိုက်ဘာကောင်းမှမကြောက်ဟဲ့ဟဲ့သမီးဒါဘယ်လိုဖြစ်လာတာလို့သမီးမပြောချင်ပါဘူးအဖေဟာလမ်းမှာမွေတွေ့လာလို့ဘယ်မှာတွေ့လာလဲရွာလေလမ်းမကြီးမှာမွေကမွေစိုးကြီးအဖေဟာဗပင်းကိုထောင်းနေတာပဲသမီးအတွေ့မြင်လို့ပေါ့သမီးကအတွေ့မြင်များသမီးကိုပေါ့မှာအဲ့ဒါသမီးမိဘစကားကိုနားမထောင်လို့နမိတ်ဆိုးတွေနဲ့တွေ့တာသမီးဘာမှမဆိုင်ပါဘူးအဖေဟာမွေပဲတော့တယ်မှာနေလဲနေမယ်လမ်းမှာနေလဲနေမယ်မိမခါနားမတော်နဲ့ဘာဆိုင်လို့လဲ။အင်းမင်းကမင်းထားဒီကအလုပ်ကိုလည်းဝင်းနေခုသုံးမစကားလည်းနားမထောင်။တနေ့တနေ့ဒီအလောင်းအစားတွေလေးအချင်းကုန်နေတာ။ပြည့်သိနေအကောင်မှာပြောတယ်။ဘာဖြစ်ရမှာလဲ။အကောင်ကလောင်ကစားသမားလေး။အခုငါ့ရောက်တဲ့လာနွယ်နေတယ်။ဘာကြောင့်ငါတို့ညီမစကားများနဲ့အခုငါ့ရိုင်းတော်ပြုတ်ခွဲတော့မယ်။ဟာ။ဘုရားကြီးရှင်ရဲ့တိတိကြီးနဲ့တောင်းတော့နှိုက်တယ်ဒီမိန်းမ။အောက်တန်းစား။ငါတော့ပောက်ခွဲနေတာ။အဲ့ဒါကြောင့်လေဒီကောင်မမှတ်တော့တောင်းတော့လှုပ်ဆုံးမပေးရမယ်။မတ်ကြီးဆိုတော့ကဘလောက်လက်တန်းတောင်းလဲဆိုဘုရားပြည့်ပါ။မတ်ကြီးနဲ့တွေ့လို့ရှိရင်အကောင်မှာအလိုလိုဥကျိုးသွားသည်။ကောင်းပြီလေ။ရော့။အမင်းတို့တွေ့ဆင်းရ။မင်းတို့ငါခိုင်းတဲ့တိုင်အောင်အားလုံးပြပြလုတ်ပေးမယ်ဆိုရင်ဒီတမကလာမယ်အဲ့ဒါပေါက်ဆူးချအောင်သဘောပေါက်အခင်နေစောင့်ကြည့်လိုက်ပေါ့ကောင်းပြီတုတ်လို့သွားမယ်စိတ်ချပြရတယ်နော်မစ္စမစ္စပြေးချသေးတာပေါ့ေဟဲ့ဒီတော့နေမယ်ဟုတ်တယ်ဘာဖြစ်လို့လဲဟာဒီတဲ့မာလိုက်ဘာလို့မဖြစ်လဲဟဲ့မှတ်ထားဘာနာမမှတ်ကြည့်ရစကားပြောတာမမတ်ရိုင်းနဲ့ကြီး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 ပြောဒီကဘာကောင်မလို့ငါရင်ကြီးကြီးပြောอ่ะငါခါငါပဲဝမ်းမို့အဲ့တော့ချက်သွားတိုင်ရောလို့ခါချက်သွားတိုင်မလို့ဟုတ်တယ်ဟင်းမင်းတို့ချက်ချက်လဲဟန်မမလားဟေးငါတို့ချက်နေမယ်တိမ်ပြိုးတဲ့ခွတ်လိုက်တိမ်နေပြိုးချက်သွားတယ်လို့ပဲတစ်ဖက်ချက်ကငူပါဟုတ်တယ်ခုချိန်ထိငါတို့ချက်ကရှုံးမတူမှမရှိဘူးနင်တို့ချက်ကိုနင်တို့ဒီလောက်ညှို့နေတာငါတော့စိတ်ဝင်စားလာဗျာငါလောင်းစားပဲတက်တာဟာဟိုချက်အကြောင်းတော့နားမလဲတိုက်ချက်ကောင်းကောင်းတကောင်းရှိရင်ထမင်းစားလို့ရတယ်ဟုတ်တယ်ဟာငါတို့မှာဘာလို့မှမရှိပဲဒီချက်တိုက်လို့ရတဲ့လောင်းကြီးလေးနဲ့စားနေ။ဟာ။နင်တို့စကားတော့ရေးလက်ခိုက်ပါဗျာ။အဲ့ဒါဆိုရင်နင်တို့ချက်ဖက်ကနေငါလောင်းမယ်ဟာ။လောင်း။ရှုံးရင်နှစ်ဆက်ပြန်ပြီး။ဟဲ့ငါခ။နင်သေးကြတယ်နော်။ Okay ။ဒိုးရတာဆိုလား။နင်ရောနေတိုင်းနင်ဝဲနေတော့ဖေးရောနာခုံးမိတယ်မောသားကြီးရဲ့
ကြည့်စကကြယ်နေနဲ့နေရဲ့တက်ကပွဲတိုင်းနိုင်တိုက်တိုင်းအောင်စောအခုဖမလေအလကားကြပြဲပြီနေရပြောလိုက်သေးတယ်တိန်ပြုံနဲ့တိုက်လို့ရှိရင်တိန်နေပြုံကြလာတော့တစ်ဖက်ချက်မျက်ရည်ကြရမယ်စောအဲ့တစ်ဖက်ချက်မျက်ရည်ကြတာမဟုတ်ဘူးလို့မျက်ရည်ကြနေရလားဟုတ်ပြောလိုက်သေးတယ်စကကြည့်စကကြယ်နေချက်တိုင်လို့ရှိရင်လှုပ်လှုပ်เสียမလို့တဲ့ခမင်းနေရင်စားတယ်ဟုတ်တယ်လေအမောင်းကလည်းရတယ်ငါအေးဆေး
ကလေးတိုင်းပဲနဲ့စချက်ရှုံးလို့ညင်ရကြတယ်နေတမောက်ဟာအဲ့ဒါကငါနားမလဲဟွာငါမစားမယ်ခါလို့ကျင်ပဲဟာခုဟဲ့ပေးနိုင်ဘူးဆိုရင်ရမင်းရဘုဒ္ဓတနဲ့ပတ်သက်လို့ရှင်လေပဝင်းကျင်ရှိတဲ့ရွာတွေအကုန်လုံးကအမဲတို့ရွာကိုရှင်တပြစိတ်ဆိုင်ခွင့်မစင်ပါဟုတ်တယ်ဟုတ်တယ်အခုမြေကြီးတူးတဲ့ဘက်ကိုပြောင်းလို့ကဲမသိငါဟုတ်တယ်အဲ့ဒီလေမြန်းနေအောင်ကြောက်လက်နမ်းမိဒီမှာကျုပ်ဆုံးတယ်ဟေးကောင်းတယ်လားကောင်းတယ်ကျုပ်လူလေးပါအင်နာဆောက်ရှင်ကိုဝိုင်းထဲမှာပူဆောက်ကြပါဘာကိစ္စကြုတ်ချန်တဲ့မှာမအိနာဆောက်ချင်ရတာပြောလာမအောင်ခမင်းဝိုင်းတဝိုင်းထဲမှာခမင်းလက်စုံစားတဲ့ကလက်ရည်တပေပြီးတဝိုင်းထဲမှာအိနာအတူတူကတ်တော့ဖီရည်တပေပြီးအဲရှင်တို့အားလုံးဒီချင်းကိုဆက်ပြီးတော့တူဒါပေမဲ့တချင်းကို5000ပေးနိုင်ရင်တူဒါပဲဒီလိုဒီကိုအိနာဆောက်ချင်တယ်ပြောကြမယ်ရပြီကွာရပြီရပြီยาบีสรอาจารย์โยมาตะเกยยาหึมิสาเนี่ยลิပြောထားတဲ့ဂျာတဲ့လောင်းကစားမှုဖြစ်ပြจက်တိုက်တဲ့လုံနဲ့မိန်းကလေးနဲ့ဘာဆိုင်လို့တော့ဟာကျမจက်တိုက်ခြင်းလို့မဟုတ်ပါဘူးတို့နှစ်ယောက်ကလीအတင်းစိန်ကိုလို့ကျမจက်တိုက်ရတာပါယောလူကြီးရဲ့အောင်းမယ်လေတစ်ဖက်ကဘလောက်ပဲစိန်ခေါ်နေခေါ်နေနင်းတိုက်ခြင်းမှဖြစ်တာဟိုမဲ့ယောက်ျားလေးတွေဟင်ကျက်တိုက်တယ်ဆိုတော့ကြားလို့ကောင်းတယ်။နင်ကမိန်းကလေးဟာလူကြားလို့မှမသိတော့ပါဘူး။ဟော။နင်ကပြောရတာလဲကျွဲပါစောင့်တီးတယ်လို့ပါပဲ။ကဲပါဦးမရဲ။မိဆန်လည်းလောင်းကစားမလုပ်ဖို့ဝန်ခံကလေးလက်မှတ်ထိုးထားပြီ။ကျုပ်တို့ဘက်ကလည်းသတိပေးထားပြီ။အားလုံးကဖမ်းပြီးရဲစခန်းကပို့လိုက်တော့။ဆရာကြီးကျွန်တော်နဲ့ရဲစခန်းကမပို့ပါနဲ့ဗျာ။နောက်ကကျွန်တော်နဲ့ကြမ်းတက်တော့ဟုတ်ပါတယ်ဆရာကြီးရဲ့ကျွန်တော်ရန်လည်းမဖြစ်တော့ပါဘူး။ဟင်းထောင်ကြမှာဆရာကြောက်လိုက်ကြ။ဟမ်ငါစကားတော့ဘယ်သူမှနားမထောင်ကဲဒီကောင်တွေကိုမှတ်လောက်သားလောက်အပြစ်သာပေးလိုက်တော့ဖျော်လေမင်းတို့ကယောက်ျားလေးတွေဖြစ်တဲ့အတွက်ရွာထဲကပြက်နေတဲ့လမ်းတွေကိုမြေအကုန်လုံးဖုတ်ဖုတ်ရရောကြီးဟာလောက်ပါမယ်ရလူကြီးကျွန်တော်တို့အချုပ်ထဲတော့မဖုတ်ပါနဲ့ဟင်းမိစားရှင်နေရမိန်းကလေးဖြစ်တဲ့အတွက်ပြက်တဲ့လမ်းတွေပြင်ဖို့အတွက်အလူငွေ5000ထက်ရကြားလားဟုတ်ကဲ့။ကဲ၊ဘယ်လိုသွားကြလဲ။ဘောက်ွား။ဒီစား။ဒီလိုတော့တော့။ဘောက်ပါတဲ့။ဘယ်လိုလုပ်လိုက်ကြလဲ။မစ္စတာ။နင်လေမိန်းကလေးနဲ့မင်းကြပွဲလောင်းရတယ်လို့ဟာမင်းကိုမွေးရတာငါရှက်တယ်ငါရှက်တယ်မိဘကိုတော်တော်သိခါကြအောင်လှုပ်တဲ့သမီး
你们那俺们几斤肉，对吧？行了，哎，妈妈你那行了。郭宝登，羡慕他了，他没个来历，他要家里妈妈好陪，哎，妈妈你查了陪骗不着的。俺他没为他为老婆花，他要家里的没得米啊，不收的瓜，不比收你的。给找吧罗，找吧罗姐。这么的米嘞，我这么收嘛吧没。哎，没俺罗嘎子嘎子弄的，俺罗老罗都不比养得你的，都啷个啥老罗俺家如今搞到长满了，本来真心的米嘞瓜，本来真心的。好里面呐，现在嘛白罗罗比阿妈嘞。他没耶，他没陪表哪里啊了，俺罗妈呢？我他妈也来了，没个来咱们呢。俺们两个他俺们过六娃了咯，他妈耶！俺们呢住住嘞，没来了不着，谁来养嘛了他妈嘞耶？喏，喏他妈嘞！啊，哎，老弟，我他妈没办法哦，谁来没养就谁来没了。他妈嘞，俺们也来，这没老养呢，俺们我他妈把老老他妈没好陪，他妈嘞耶！俺们老问啥子？没老比养你还难嘞，俺。对了，你把俺这条表叔送我你的家里啊，我变多少年的，俺怎么？不怕没人找嘛咯，找嘛咯，这怕都没留，这怕送嘛还没找，找嘛咯。怎么嘞？怎么？没把好嘞？谁先好了没？妈的，米勒在楼下接瓜，呼的米耶，喏，喏，米勒，哦，啊，那米爸爸哪么的？那米爷哪会得病来着？哎呦呀，那米爷肺炎嘛好严呐，米爷三哪多来喏？哎呦呦，那米勒我没见着，那米变老嘛喏？那米勒，那米，那米爷陪我，哎呦，我别话好嘞，那米爷，我别话呼，妈的，米勒家里太累没，啊，再吃那个菜。干什么呀？你，张卡宝贝，他没来这游戏吧？他没来，他没来干你家里没？干你家里没？他没，张卡。你嘛，这不太没法弄了。你老太你咋嘿？可是俺们老刘苗呢嘞，都要毛包了。没生耶，你要让他们那来红生嘛呗喏。他不咱那不得来，他苦毛都苦弄你呀嘛。哦嘛，都叫他们少了家。嘿，俺老公咱老的说没，你老没少俺们那那毛毛好不？中人少嘞，没中人没少不？哈，多咱嘛哈，没咱也来比多，得老保守你的嘞。还没生。你别呀，你有几老些茶了嘛？你也没买对啦。哎，哪里打茶？你哪里茶呢？别呢哈？把个啥人讲嘞？嘿嘿，嗯，俺都尿了，不是俺不记茶没哈？给茶哈？哎，这牙齿呢？对吧？这么不老吧？俺也人对月，那也人对月吧？那别人？哟，好比俺嘛不老吧嘞？好呢。哎呀嘞，那呀嘞，爸嘞哈，妈都远了哈。叫来没呢？你呢？对吧？你摘的又果油，俺嘞还摘的又果，好不呢？摘的又果呢？好嘿，老宋东龙我帮忙呢。对吧嘞？嘿，他俩俺在哪里找？对，就叫他嘞，这人家谁帮来不喽？这个鱼呢？啊，这个这个鱼来，先拿吃了嘛。哎，你忙哪不了呀？
၃ဘောက်ပဲရှိနေရောဟာဒီမှာကြည့်နေကို၅နိုင်သွားပြီ၉ဘောက်ဒီဘက်၅နိုင်သွားပြီနော်ဒီပိုင်းပဲပေးအဲဒီပတ်စံနေရောကိုအဘေးကိုချထားမယ်နော်ပြန်တဲ့ပတ်စံကိုပို့မှာနော်ဟေးပါမာနော်ပေါင်းလိုက်အဲပြန်မှုလိုက်ပြီကံပဲအရွက်ယူကြိုက်တာယူစမ်းငင်ကအခုနောက်တစ်ခါကအသေးနဲ့နိုင်တာကအသေးပဲယူနော်ကဲလာပြီပါသိလေလေမောင်းလို့သုံးမိတဲ့ဒေါ်လေးတီးဟုတ်ပါသိသုံးမိဟုတ်တယ်ဟုတ်ရဲ့လားအေးညီရလဲဩဟုတ်ပါတယ်ဆိုဒေါ်လေးတီးရလဲအမေဘာဖြစ်လို့လဲသမီးဖေလေသမီးဖေလေမောင်းလို့သုံးမိတဲ့ဟာတော့သုံးမိတဲ့အဖေသုံးမိဟုတ်တယ်ဟဲ့ဘာဖြစ်လေမောင်းမောက်တာလဲဦးလေးပါသိရလေလေနဲ့ပိန်းနေရောမှာကောင်းကြီးစံသွားဝယ်တာလေကဝဲရဲဝင်ပြီးတော့မြုပ်သွားပြန်ပေါ်မလာတော့ဘူးတဲ့သမောသမောညို့ညို့ဘယ်သူကပြောတာလဲဘယ်သူကပြောတာလဲပိန်းနေရွာရွာသားတယောက်လာပြောတာဒေါ်လေးရဲ့ဟဲ့ဒါဆိုငါဖေအနောင်အောင်အခုဒီစားလို့မတွေ့သေးဘူးလေဒုက္ခပဲဒုက္ခပါပဲသမီးသမီးပဲမရှိတော့ဘူးဘယ်တော့မလုပ်လို့မလဲသမီးရဲ့ဘယ်တော့လုပ်ကြမလဲအမေရွာလူတွေကိုခေါ်ပြီးတော့လေသမီးအဖေရဲ့အလောင်းမတွေ့တွေ့အောင်သွားရှာကိုမသေးကိုမသေးကျောက်တော်သားမင်းတယောက်တည်းဘယ်လိုလုပ်ရမလဲလောက်ရညောအပိုင်လာစိတ်ထိတ်မှတော်လေးသမီးဘယ်လိုလုပ်ရမလဲသမီးရဲ့သမီးကြီးဟာလေဖဲရတယ်ရိုက်ပေါ့ကြီးငါဖေအားသူ့ဘာမှတော့အကောင်လေးပါလေညီထဲအောင်မိစံအားသူ့ဘာမှဖဲလာရိုက်ပြီးဆိုမှတော့အကောက်ထရမယ်ဖဲသမားတိုင်းသိတယ်နေဖေအားသူ့ဘာမှအချိန်နဲ့အကောက်ပြည့်ရိုက်ပြီးရောပေါ့ပြီးပြီးတာပါပဲငါနေမိနေမှာသူပြောမိမမိအပြည့်ဒီဘောက်ပြည့်ကိုမဟုတ်ဘူးကောဟာဒါကဘယ်လိုလဲဖေဖေရဲ့သမီးမိစံလေးကိုဖေဝင်းနောင်းလေးမှားတာလိုက်တာပါဟေးမိကြီးမိကြီးဒီမှာဂျိုကာလေးကတက်လာတဲ့အတွက်ဒီမှာငါထောင်းသွားပြီထောင်းမြန်ပြီဒီခဲလေးကိုဒီလိုပြစ်လိုက်မယ်ဘယ်တော့ဒီပါတယ်တထောင်တော့ဒီစံနေလက်ရည်တော်တော်တိုးတက်လာပါလားဆရာကြီးကိုဖြစ်နေတာကဲထောင်းထောင်းပေးခဲ့လောင်းကစားနဲ့ပတ်သက်လာရင်လေငါအခုမှလွတ်လွတ်လပ်ကစားရတာဟေးငါအဖေရှိတော့ကလေလောင်းကစားနဲ့ပတ်သက်လာငါဆော့လို့ရှင်ငါတော့ပွန်လာမှနားကိုညီးနေတာပဲကြိုက်လည်းမကြိုက်ဘူးဝေးအဖေရလေအခုလို့လေသူ့ရဲ့အာသုဘမှာလေငါအိမ်ပေါ်မှာဒါဒီလိုကစားတာနေလို့ရှိရင်လေငါအဖေကငါ့ကိုတမလွန်ကနေပြီးတော့လေစဲနေပါမိဆန်ဆိုတဲ့ငါကလည်းလေလောင်းကစားနဲ့ပတ်သက်လို့ရှိရင်ခွေးတစ်ကောင်ကိုက်ရအောင်လေဘယ်ခွေးနိုင်မလဲဆိုငါစောင့်ကြည့်လောင်းကျင်တာရှုံပါတယ်မိဆန်ညီလောင်းကစားကြည့်ပုံရအောင်ရှုံပါတယ်ဒီအရင်ဘဝဖဲသမားတွေလိုဝင်စားလာတာလားဟုတ်မှာအေးဟုတ်မှာအရင်ဘွားကလေဖဲကြိုးကြီးတောင်ဖြစ်ခဲ့လားမသိဘူးဒီဘွားမှာလေဖဲမကန်ရရင်ငါမနေဘူးမနေနိုင်တော့ဘူးမိကြီးရေကဲလာနောက်တော့ဆက်မယ်ဝေးလိုက်ပြီကဲကြောက်ဒီမှာနှစ်တောင်ကြီးကဲတောင်ကြီးပေးတောင်ကြီးဒီမှာဒီမှာတောင်ကြီးပေးထားပြီတောင်ကြီးပေးတောင်ကြီးပေးThank you.
ခုနှစ်ပေါက်ကြည့်အားလုံးစားမယ်ကြည့်ထူတာမိကြီးဟာလေဟိုဝိုင်းလူရတယ်လေနေဘူးလို့ဖဲဝဲမှာတိုင်တိုင်နေတဲ့လူမျိုးပြောတာပေါ့ကြီးဟောသူ့နာမည်ဦးသေးတဲ့ဖဲဝိစားနေတကာလက်ပြီးဖဲရိုက်နေတဲ့ဖဲโจကြီးဟလာသူဖဲဝေတာဖဲရိုက်တာတော်တော်ကျွမ်းကျင်တာပဲနော်နင်ကလည်းကျွမ်းကျင်ဆိုနေတကာလှည့်ပြီးရိုက်နေတာပါဆိုဘလောက်ထိတော့ဖဲရိုက်တယ်လဲဆိုလို့ရှိလို့ရှိရင်အိမ်လေးခြံလေးတော့ရောင်းပြီးရိုက်တာဟေးအိမ်လေးခြံလေးတော့ရောင်းပြီးရိုက်တာဆိုတော့သူ့မှာသားသမီးတွေမရတယ်မရှိဘူးလားရှိတာပေါ့အေးဖဲအရန်ရိုက်လွားကြည့်လို့သူ့သားသမီးတွေရောမရတယ်ရောပြစ်သွားတာဟောမိကြီးငါလေးလေအဲ့လူကြီးတို့လေဟိုဖဲကစားတတ်ကျင်လေတာအေးမချဘူးလေတဝိုင်းလုံးကိုစားနေတာမြကျန်ဟဲ့တရေကြဆရာကြီးမလေးအလိုတက်ချင်လိုက်တာကြီး။နေဒီလောက်တော့ဖဲရိုက်ကျွမ်းကျင်နေဆိုရင်ဦးသေးစီမှာတပည့်ခံပြီးတင်လိုက်။တင်မယ်ဟာ။ဘူမ။ဒါဝင်နော်။မိကြီးရောက်ခဲ့ချူ။ตีว่าแต่ตู้ผีตู้เหล่าเนี่ยแม่นเอามามาทักกูดอตะมี้ผิดแท้ไว้มาแท้ไถ่คันอยู่ดอตู้โกไรตะยงยงเลยไฉ่หนีละจ๋าดิตู้อเมียเนี่ยไม่ไหนอูดอได้ไฉ่หนีอ่ะดองซ่าหลุดเด้มิสันว่าตะราตู้ผีมีดองต้าเมียตู้เนี่ยกูต้าโลยาเอ้บ่จกว่าแล้วตู้ผีตู้เมียแม่นน่ะท่องนี่โลบ่บ่าเว้ผิดๆกว่าตู้มีบ่าแม่นน่ะสิดาอีกฤษาตั้วโลบ่ก้องအဲ့ဒါကြောင့်ကိုတက်နေတော်လေးနေပါဝိုင်းကူလုတ်ပြီးလိုက်ပါဘွာ။ရောက်ကွာထမသာရေးနိုင်ရေးဆိုထားမှမလာဘူးသူ့အဖေပဲလာတယ်။သူ့ကြည့်ရတာအလောင်းသားဝိုင်းမှာဆိုသူ့ချေဆုံးသွားပြီ ude me ya ngat na me ba ti lu ti da bo ude ye ti ya le thong twae phe wai sa de ya ho chuma ye a ti de ya ga lan nyun lai lo ude shi ya le phe yai de ni de ho phe lin yai de pinya de tin nyin lo ba main gele ti ya phit pi phe lin yai de pinya de tin nyin le so a won ya ti da mo me na me ကျမနဲ့မမိဆံပါဖဲရိုက်တဲ့ပညာမှာကျူရှင်မရှိဘူးငွေအရင်နှီးကောင်းတဲ့အလုပ်ဖျားမချိတ်ဘူးထေရာလောင်းကစားမှုတွေနဲ့ရောဖဲလင်ရိုက်တဲ့အမှုတွေထောင်အလူကြအေးညီရဖဲလင်ရိုက်တဲ့ပညာကိုသင်ခြင်းနဲ့သင်ပြရမှာလို့ပါဦးထေရေဖဲလေရဲ့နီးလေးကိုလေတင်ပေးပါနော်အခုတော့လေကျမဖဲရှုံးတာတော်တော်ထိနေလို့ပါဖဲလင်ရိုက်တာမခဲရင်မလွယ်လွယ်လေးပါလောင်းမစားနီးပေါ်မှာမူတည်ပြီးတော့လိန်နီးလေးထပ်ဖြည့်လိုက်တယ်ဖဲလင်ရိုက်တော့မယ်ဆိုဖဲချက်လေးတွေစိတ်ဝင်တာဖဲလာရိုက်တဲ့အားလုံးလောဘတီဖုံးလွှမ်းသူတို့မျက်နှာကိုအကဲခတ်တတ်အချိန်နိုင်နေလို့တော့မရဘူး။လိန်သိတဲ့ရောက်ပြီ။အပီရမတယ်။ဟေးအခုပြောတဲ့အချက်တွေလက်နိုင်တယ်။ဘယ်လိန်ရိုက်တဲ့ပညာကိုသိနေ။ဟုတ်လိုက်နိုင်နေမှာလေ။သိမေးပါနော်ဦးထေနော်။ကဲစလိုက်ပါ။ဟုတ်ကဲ့ဟုတ်ကဲ့
ไปเลยเราไม่ใช่มาเจ้าที่บ้านเราไม่จ้าวมั้งเนี่ยงาป้าเจ้ามันไปเยี่ยมมาบ้าพี่ลุยนี่เราไม่จ้าวเลยพี่ลุยบ้ามันจะเจ้าที่ของลูกชายเนี่ยตัวมั่งไม่เจ๊นี่พี่ลุยอะไรเพื่อนเนี่ยบ้าเลยเราไม่จ้าวเลยลูกพ่อเราไม่เสียมวยเราอันนี้เราไม่จ้าวเราเช่นตอนนี้มีงาสิละเจ้าตังค์เนาะเฮ้ยพี่เจ๊เฮ้ยดูอะไรมาดิไปวันนี้ไปมิชิวเฮ้ยมาวันนี้มาไม่ชิวบ้าเรียลูกเดียวกงลุงเจ้าเนี่ยมาไม่ไปเลยลูกเดียว
င်ငေါ့လာပြောပါနော်အေးပါဟဲ့ဟဲ့နေအဖေတည်တာတော့မှဘလောက်မှမကြသေးဘူးနေအခုလိုလောင်းကစားလောက်တာနေအမေတည်ရှုမှမကြောက်ဘူးလားမကြောက်ပါဘူးဟာအမေမသိအောင်ဖဲချောက်ပါနေမှာပတ်စံရှိဘူးမရှိရှိပဲနေရပါနဲ့ကြယ်လိုခံရမှာပေါ့မိဆန်ရဲ့မြလေးလောင်းကစားနဲ့ပတ်သက်ပြီးပတ်စံရဖို့ကြံဖန်ပြီးရှာတတ်တယ်နော်แกตุมัยบาติเจนเมเบเรเซียติปานีนาโฮฮอวินวินเนเนโฮตุมัยกาวนาดีดิวีโฮมานานีนาโฮอมันไตฮอมาจุมาเซญีโลเซียดีบาโฮอากุโลลาเกราบาเซียมีเนไตต้วยเดไตออมันไตฮอบาซิกาวมีตุ้มัยตุ้มัยอ่ะมีบ้าซออาได้เมลีเว้ยสิอลูไล่แกสิทธิ์เสร็จตุ้มัยอยู่ก้าวน่ะเผยกูว่าเนี่ยก้าวเลยโดไม่มีหูมายาสิเลนเนี่ยตุ้มัยตายอ่ะพูดคาเมตุ้มิสาสารกันไถฟูนี่เนี่ยตุ้มัยตุ้มัยดีแล้วน่ะเสร็จพี่มีบ้าซอกานี่มั้ยสวยပြန်ဆန်နာမြတ်ကထိုက်ပြီးတော့အပေဇုံးနဲ့တေးလိုက်မယ်တူမကြီးဆရာကျမကိုတွတ်တာကောင်းွက်တစ်ခုမှမရှိမကောင်းတာတွေပဲရွေးတွက်နေပါလားကောင်းနာမှမမြင်ပဲတူမကြီးဘယ်လိုလို့ဟောလို့ရပါဘူးဒီမဆရာစိတ်ညစ်လို့စိတ်သက်သာရရမလားဆိုဘယ်ဒင်လာတွတ်တာပေါ်ပြီးတော့စိတ်ညစ်နေရပါလားတူမကြီးဆရာကိုလမ်းတွညာတာဆရာမဟောခင်လေအမအတိုင်းဟောရမလားလို့ဘေးဒီမှာဟောတာจอบิจอบิเบรีเล่แซ่ไม่ตั่วดอกเบรีตั่วขาเลยจม้าเป็ดตุมัยดอกซอกเสียมีนาห้อมเหมือนตุมัยนกาอูกองเนี่ยย่องมาจากินอเปซูเนี่ยเปเลยตุมัยเสียตะยาเปล่าเลยจม้าอเปซูเนี่ยเตยเตยไม่เตยแล้วสิตะยาไอ้โหจม้าขอเนี่ยดาบิมีช่องတို့တို့ရိုင်းနေမိကလေးပါလားမိဘတွေကိုလည်းဆော်ကဆရာသမားတွေကိုလည်းဆော်တို့တို့ရိုင်းနေမိကလေးဒီမျိုးလေ6လတော့အတူပေးစရာမလိုဘူးနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကြီးအောင်ရယ်ကျမတင်ငွေကိုမရရတဲ့အနေနဲ့ပြန်ဆက်ပါမယ်။ဟုတ်ကျမရဲ့အင်ဂျင်နီလေးလည်းလာဖို့ပေးမယ်နော်။အင်ဂျင်နီပေးစရာမလိုပါဘူး။ဒီကောင်ကယုံကြည်ပြီးသားပါ။နေ့ရောက်ကြပါသေးနဲ့ငါလည်းငယ်တင်ငယ်ချင်းနေပါ။တော့မှကုညာလို့ကုတရားရှိပါလေ။ယေစုတင်ပါတယ်ကိုကြီးအောင်ရယ်။ကိုကြီးအောင်ရဲ့ငွေကိုလေကျမမဖြစ်ဖြစ်တဲ့အနေနဲ့ပြန်ဆက်ပါမယ်ရှင်။ဒါနဲ့ဒီသမီးလေးကဘာလုပ်နေလဲ။သမီးလေးကတော့ထုံးစာတိုင်းလောင်းကစားပဲလုပ်တာပေါ့ကိုကြီးအောင်ရဲ့သူ့အဖေရဲ့အတုပမာရာအောင်မှာသူ့ကိုယ်တိုင်ဖဲတိုင်းကင်ပြီးတော့ဖဲရိုက်တာကိုကြီးအောင်ရဲ့မင်းကလေးရဲ့လောင်းစာဘာမှမဆိုင်ပါဘူးဟာဒီသမီးလေးကိုစုံမထားဘူးနော်ဘယ်လို့မှစုံမလို့မရပါဘူးကိုကြီးအောင်ရဲ့သ
ู้เผยซ้องตัวหลุตู้อากูอามล่ะมาป่าเลยอากูผู้ละหนาวมาไม่มีมาอะราจาวยินนี่ซาตอกผู้จิงวยเลี้ยวกูยองสิมาลาไปแล้วชี้ย่าบ่าพี่ดินี่มาเลยตานี่ก็ไม่กล้าหูเนาะเบ็ดตัดไหนมามะเลยกูยองเอ้เบ็ดตัดไหนมามะเลยกูยองจะมาเปลี่ยนมาเนาะเอ้ยกูมิเซ่นี่มีไหมงามีตู้မျိုးတွေရှိတော့ပြဿနာမရှိဘူးနင်းပြေဆုံးသွားပြီဆိုတော့နင်တို့ตาမီတွေဘယ်လိုလောက်ไก่စားတော့ကြမှာလဲအခုတိတော့ဟာဘာလို့လောက်အောင်မမသိသေးပါငါကလောင်းစားကိုပဲဝါသနာပါတာဟာလောင်းစားနဲ့ငွေရှားတာရဲလွယ်တာဟာနှစ်ဖူးကချွေချီမကြောင်ရှားတဲ့အလုပ်ကိုငါဘာလို့မစိတ်ဝင်စားအောင်ဟဲ့နင်အဲ့လိုပြောလို့မရဘူးနင်ပြေဆုံးသွားရဲ့နောက်ပိုင်းမှာဒီရဲ့စီးပွားကြီးနင်နဲ့အများကြီးတက်ဆိုင်နေนี่มีไอ้อัตตยูอ่ะจี้ยินล่ะพี่สรเอานี่กาวเนี่ยแท้พี่ซินซ่าโอ้พอท้ามาชวยเยดิมาปะสันไม่ชิโลใส่ญิ่นเนี่ยแหละจ้าเนี่ยแหละลาพี่ตะมะงานี้แต่ပြောတာပါเนาะไม่ပြောแน่เฮ้ลาวกะซ้าเนี่ยปะตันเนี่ยပြောดิพี่หาจะပြောเนี่ยใส่ม่วนซ่าอูลาวกะซ้าเว้ยใส่ม่วนซ่าเลยอีลุลุนี่ไอ้ลาวกะซ้าลุลุอ่ะเหรอดิช้ามาล่ะมาတော့ไม่รู้จี้แท้ปู่พี่แล้วทุกข์ยอกโบ้เว้ยยกชินน่ะทุกข์ยอกบ่สิฮะนี่ปู่ไม่ป่าวเพออาดุยากิซานีไอ้มาชื่อเดปัสสันลีริรอเปี่ยวมิอะมีปัสสันตั้วจี้ดาแลอะเซมะเปียลามะติงงาละแท้มาแลงวยเป็ดนี่ฮู้สิญญะเลตาอะลูลุอะมันกูมะติรอโซดี้เสียเปลี่ยนละโหยะโคเบ้ยัวเปลี่ยนละบาดอแล้วเสื้อเล่โอเตดิล่ะอ๋อมาไล่ดอบาอูดอเฉยๆแม่ชอบเปลี่ยนมาเมโซดี้อ่ะเล่เปียอ้าหน้าเมดูดูจ่าเนตัวเล่ซ้าดิโตเล่ยัวอูเปลี่ยนมาเว้ยอุษาละบาเอ้ยบาดอเจซุติมาเลดอကဲကိုကြီးဒီမှာပဲရတော့ဒီမှာပဲရတော့ဆာနဲ့ကိုလှမ်းဝင်လုံးမှာရတာတော့ကျုပ်တရားနေပဲလမ်းချောက်သွားတော့ကဲကျေးဇူးတင်ပါတယ်တော့ရပါတယ်တော့ဒီရဲ့ကဲသွားပြီတော့အာအမလီနော်လိုက်တာအမလီအမလီတို့ဒီတို့ဒီနေကျောက်ခါဘတော့ဖြစ်တော့မသိအောင်တော့အမလီမိသားနဲ့ထိုးနေတယ်ဆန္ဒတို့အရေးကြီးအောင်လည်းပုံမနေလားဘာလို့ဖလို့ထားမှလည်းမသိအောင်တော့ခုလာနေတာဖဲကျိုးမိဆန်ဆိုအမေစက်ဟာရှာ
ဒီနေ့တွေ့တာနဲ့တော့ပဲမိတ်ဆက်ပေးရအောင်အောင်တကယ်ချင်းလာသေးတယ်အောင်နဲ့စိတ်တူကိုတူဝါငါတူအောင်ကစားအရန်ဝါနာပါဟာဟဲ့ငါနဲ့လည်းဘယ်ဝဲမှာမတစ်ခါမှလည်းမဆုံးဘူးဟုတ်ပါတယ်ကျွန်တော်ကမြို့မှာပဲလှုပ်ရှားတာများတယ်ဒါကြောင့်ဒီပါလေးကိုမစင်ပြစ်တာပါမိဆန်တို့ကလည်းလေကိုနဲ့စိတ်တူကိုတူဝါသနာတူတဲ့လူမျိုးပေါ်မှာအပေါင်းလေးလုပ်ချင်မိဆန်ဘိုးဘယ်ရမှာဝိုင်းကောင်းကောင်းရှိတယ်။ငါစိတ်တန်းကြအေးစေးလို့လည်းလဲဆော့လို့ပြန်။ငါကစားချင်တယ်ဆိုရင်ဘူလာထင်းနဲ့ချင်း။ရတယ်လေ။အဲ့မစံ။ဒီပဲနေအား။ဟာ။မိစံတို့ကလေ။လောင်းကစားနဲ့ပတ်သက်လို့ရှိရင်နေတိုင်းအား။ဒါဆိုရင်ဘုံနဲ့ပြန်ကစားကြမယ်။မတို့ဥသိရောဒီကဆော့တယ်။ဆက်ဆက်လာပြောင်းတော့မှာ။ဟာ။စိတ်ချသားမကိုလာထေးရ။မိစံလောင်းကစားနဲ့ပတ်သက်လို့ရှိရင်လေ။ကလေးတခါမှမပြတ်ကဲမစ္စအဆုံးမသွားလိုက်ပါโอเคရနော်โอเคဝိုင်းကောင်းကောင်းကိုတွေ့ပြီဝိုင်းလက်ထင်မှာဒီမူတပြားမှမရှိဘူးဘာလို့လို့ရမလဲဟိုးကလေးတော်ဟာပြစ်မခံတာမဖြစ်ဖြစ်တဲ့နည်းနဲ့လူရှာနေရောအဲ့ဝိုင်းရရသွားမယ်။ကဲ၊ကျဲတော့ထိုးနော်။ထောင်တွက်ကြီးဦးထေးတင်လေးတဲ့ပညာတွေလေ။ပွဲမွဲသူတို့ဖဲလေရရ။ဒီပေါ့တယ်ဟုတ်လားဒီခဏပေါ့ရှစ်ပါနားရတာကြီးချင်စီပဲကောင်းမှာငါတို့ဖဲလင်ရိုက်ရိုက်သူဖဲလင်ရိုက်ကြတယ်ပြောလိုက်ကတနာတက်ကုန်ခါတီဆိုရဲကောဒီလိုလို့လို့ဒီခါတီအကြောင်းကိုပြအောင်လိုလဲတော့မဆော့ရှိတယ်မရှိတော့အဲ့ဆိုဒီပွဲကိုတင်လိုက်တော့နော်ဟုတ်ပြီနော်ကျင်းနေတယ်နော်တင်ဟာတင်လိုက်တော့ဗျာဟာစံလို့ရောဝါမုတ်စိတ်ကိုပြဆွဲသွားပြီသမီးရေသမီးမိစားရေလေသမီးရဲ့နေမြင့်နေပြီသမီးလေးရဲ့ထတော့မထကျင်သေးပါဘူးညမသားအိမ်မှာဖဲသွားရတာအေးပြက်လို့သမီးလေးရဲ့အမေရင်းနေတလှလှတုံးနေလို့ပါအမေကိုတခုခုလှုပ်ပေးပါသမီးလေးရဲ့အမေဆေးတွေအိမ်ပဲတောင်းနေရတာရင်းနေတုံးနေလို့ပါငါသမီးရဲ့ရင်းနေတုံးလဲကိုယ့်အကောတခုခုလှုပ်ပြီးတော့စားလိုက်တော့အမေရေသမီးလေအမေရှင်နေကိုတလှလှတုံနေလို့ပါငါသမီးရဲ့သမီးလေးငယ်ငယ်တည်းကအမေပြုစုခဲ့တာပါအမေအခုဒုက္ခိတမဟိဘောဖြစ်နေလို့ငါသမီးလေးကိုအကူအညီတောင်းတာအမေကိုကူညီပါငါသမီးရဲ့ကူညီပါကူညီပါအ
อเมดอกกระดาษพี่ล่ะตะมี้น่ะบ้ามาซะอยู่หรออเมมาแม้อเนไทม์ไม่สิญญ์โนแล้วมาเปี่ยวจ๋าพี่รอค่อยอะคู่มาตะหน้าโหลเลียลาท้อเลยตะมี้เลยอเมหงาตะมี้บลูเปียวไล่จ๋าแล้วงาตะมี้เหย่จ๋าได้ไหมอเมยีนเนี่ยตะลั่นๆขึ้นนี่ลูกอเมหูกุญีปางาตะมี้อเมอกุญีจ้องน่ะบ่าเอ้ยชั่วหลอสิญญ์เนี่ยดอกกระดาษน่ะมาไล่แก้ซ้อมไม่ติดต่อล่ะบ่ซ้ําไปทาบ่าหรอหนาญีเลยไอ้ดอกแม้ ကြပါတော့ဗောလေမစ္စံဒီဖဲဝိုင်းမှာနိုင်ဝဲပတ်စံကိုလုံးမပြတ်ဘူးဟာကုလာတီကုလာဖဲဝိုင်းမှာနိုင်တဲ့ပတ်စံကိုပြန်ပေးရရို့ထုံးတယ်ရှိလို့လားမစ္စံတလေကကြည့်မှာနေဖဲဝိုင်းမှာတင်ရိုက်တာငါတို့မမြင်မိမဲ့စထေးမြင်စထေးပြောပြောလည်းအကုန်သိပြီတော့အဲ့ဒီပတ်စံပြပေးဖဲဝိုင်းကကိစ္စဖဲဝိုင်းမှာရှင်းလေ ยามเย็นๆบ่ฮู้ตู่ด่านเนี่ยปัดเสร็จเลยเนี่ยปะวินจินชื่อเนี่ยยัวเรกုံลงอ่ะแม้โดยัวโหเชิงตะเปียซี้ได้ขึ้นมาซะเปียโอเคโอเคอะกูเมียยีตู่ได้เบิกกูเปียงตู่แค่มาเต็งอ่ะโอเคไอ้เลเมียนนี่เอาเปียวแล่นน้ำมีดีมาจุซุนนะเนี่ยเออก้าวแหละก้าวแหละจุซุนน่ะจุลูกเลยบ่าอีน่าสอดสิงกูไว้เนี่ยมากูสอดจ๋า บางทีจะจุ๊กฉันได้มาอีน่าสอดฉันอ่ะเจ้าละมาไอ้ทะเบียนนี่เอาไว้หน้ามาไอ้น่าอุดุกัดတော့พี่ทะเบียนนี่อ๋อชินโนอารมณ์ดีจีนโหสับพี่ดอตูดาใบแม้ตะจีนโหงาตองเป้นายตุดาเบ้ตีลงนี่โหไอ้น่าสอดจะได้ป่ะจ๊ะเบ้ยาบีกว่ายาบียาบียาบีสรอาจารย์โยมมาตะแกยา ตึกกုံลงยอมไปบ่ยอมอารมณ์มาจ้ํามาอยู่แล้วอารมณ์ก็เล้บ่ตึกจ๋าได้ตันเจ้าอะไรนั่นเนี่ยกูหลอๆเสียเหรอไอ้บิตะลุกเสียจ๋าลุกๆเนี่ยเสียโหจ้ํามาซี้ย้อมลงไม่อยากล่ะเสียเอ้ดีรอย้อมลงไม่อยากอยู่ดอกเต้าข้าว่าเสียเอ้จ้ํามาหมูย้อมน่ะเสียเอ้หมูย้อมมาจ้ํารู้ทะมิ้นซ้าลุกย่ะล่ะบ่เสียเอ้จ้ํามาอยู่เลยเว้ยดอกน่ารอดอนาอยู่ล่ะ တော့ခါတက်တာဝါမှာဈေးပြန်ရောက်လို့ရတာဟုတ်ကဲ့ပါဆရာဟဲ့ဟုတ်ကဲ့တော့ကျွန်တော်ဆေးပေးခဲ့တယ်ကျွန်တော်ညွှန်ကြားတဲ့အတိုင်းဆေးကိုဖွင့်မှတောက်တာနှစ်လုံးရရှာလုံးမယ်ဆိုရင်တော့ဒီတဲ့အချိန်ကြီးကိုစိုးလာပြီးတော့ဈေးကိုတက်တက်အဆင့်ထိရောက်တာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဆရာဟဲ့ဆရာပြောတဲ့အတိုင်းညီညီလေးပဲနေပါ့မယ်ခါနာတက်တာတော့မှကျွန်မဈေးပြန်ရောက်မှာပဲ
这下我电话提来报了。哦，哦，也话的，那我来来就来吧。也就这么子呀嘿。ตมิลิมิซาคุณน่ารออ่ะสยามเวมาตอได้สการิอาลุงตมิลิจาเรเนาะอมิยาเลบัวปิ๊กจาเรไดยาเนไอ้ยาเรมาคณะลังนาเนี่ยเมเรตมิลิเออมิสยามปิสู้ซ้อมท่าได้ประสันลีริอาลงอ่ะแหละตะมีอภิอ่ะอตุปาสยิงเนี่ยอาลงคงตั้วพี่ตะมีเยอะราชาอมีรู้ตามีเนี่ยยินนี่ซาตอกผู้สุพี่รู้กูยอมสิอ่ะประสันลีตะไตฉีลาเกเรตะมีลีเยအမေဘွေတနာနဲ့အိယာထဲမှာခဏနားနေရမယ်ဆိုတော့အမေတို့သားမိနှစ်ယောက်စာဖွင့်နေဟစ်တာဖွင့်နေအားလုံးဟာသမီးလေးအပေါ်ဦးပဲတောင်းဝင်နေအားလုံးရောက်သွားပြီသမီးလေးရဲ့ရေတော့မေသမီးလေးဟာအမေရဲ့ကိုစားမောက်ကလေးတွေလို့ပြီးတော့အမေတို့ဈေးလေးခဏရောက်ပေးတော့သမီးလေးဟောအမေရောလဲသူမုံမယောင်းရင်မဘူးဝါသနာလည်းမပါဘူးအမေယောဂပတ်သက်တာကြီးခဏလေးပဲသမီးလေးကိုအမေရောက်ခိုင်းတာပါသမီးရဲ့အမေမေကောင်းတော့တတော်လို့ရှိရင်မေတမီကိုမေစည်းပြန်ရောက်ကြွေးမှာပေါ့မေတမီလေးကိုလေအမေတတန်လို့စည်းမရောက်ခိုင်းမအောင်ငါတမီရဲ့ခဏလေးပဲဟာခဏလည်းမရောက်နိုင်ဘူးတတန်လုံးလည်းမရောက်နိုင်ပါဘူးတမီလေးတမီလေးမင်းကဘာကြီးအောင်ရှာပတ်စံတသိန်းချီလာတယ်ဆိုပါလားဟာဟာဟုတ်ပြီဟုတ်ပြီအမေရှီကအဲ့ပတ်စံတသိန်းကိုငါလေတောင်းပြီးတော့ဖဲသွားရရမယ်မင်းဒီလိုလုပ်ပါလားမင်းကအမေကလေဇင်းအောင်မှရှက်တယ်အမေကအမေဘာကြီးအောင်ရက်ချေးရတဲ့ပတ်စံသတင်းကိုလေအရင်နည်းလုပ်ပြီးတော့ရွာထွက်တဲ့အသီးနှံတွေသမီးလိုက်ကောက်ပြီးတော့အမေကရောင်းမယ်အဲ့ရကြီးမျက်လာတဲ့အမျက်လေးတို့မှအမေနဲ့သမီးနဲ့စားကြမယ်သမီးလေးကဒီအသီးနှံရောင်းတဲ့အလုပ်ကိုသမီးလေးလုပ်တော့လို့လားသမီးရဲ့ဩသမီးတော့မလုပ်တော့ဘူးအမေရဲ့သမီးအပေါင်းအသင်းနေရလေအဲ့လိုမျိုးလှုပ်ရှားနေကြားလာနေပြီဩသမီးတော်လေးအစတန်းလှုပ်ချင်တာအမေရဲ့သမီးမှအရင်နည်းမရှိဘူးအေးပါအေးပါအေးပါသမီးလေးအဲ့လိုလှုပ်ချင်လဲလှုပ်လေသမီးလေးသဘောအဲ့ဒါအမေဘာကြီးအောင်ရှီကချီးရတဲ့ပတ်စံတသိသမီးတို့ပြီအေးပါသမီးလေးကူလို့လိမ်မသွားတော့ဒါမလို့မင်းပြေးသေးတယ်ဝိသရှာပါWith a shaman, I don't want to.
你给我杀了！快点放着，这帮兄弟干嘛？杀你！大嫂，小马不要，老包围。是，有人被杀了。给，你啥？把杀了嘛。啊，你那个不是什么没事吧？ ตะมี่เอ็งมาตักแค่เลยตะมี่เอ๊ะลาๆตะมี่ลาเลยตะมี่เอ๊ะลาได้ลาไปอ่ะเล่ละดอกตะมี่เอ๊ะเสียเดี๋ยวลาดอกลีดอลลี่ดอลลี่ตะมี่มีสั่งนี่ดิใจหลุดมาท้านี่เนี่ยโอ้บาเพลอดอกดอบาเพลมาเลยดอลลี่ดอลลี่ตะมี่อ่ะเลยยัวเลยมาแพ้ใหญ่นี่เด้ เขาเยล่ะเอ้ยนี่อะไรเขาเด้ดอลลี่จะมาเมียสิเนี่ยอยู่ลิจะแอบมีเงี้ยช่วยนี่เขามาแล้วเดี๋ยวจะมาเอ้ยมาตะมีเลยอะเลยมาหนีบาบิดอจัวได้มาเลยเฮนี่เฮนี่อะยาวเวลุ่นนี่เด้ร้องกระซ้ามาลุ่นดอบาบูเอ้ยนี่เนี่ยดอลลี่ดอลลี่อะค้านาลูกไอ้เนี่ยไอ้เปลี่ยนน้องถอดไหนนะดอลลี่ตะมีอะเลยหนีไรอยู่อะไรมาแพ้ใหญ่ ช่วยนี่นี่จะแกเบี้ยวหนอจะแกเบี้ยวหรอดอลลี่ดอลลี่โอ้ตะมีอะไรบ้างล่ะลูกเอ้โหโอ้งาโอ้กูเอาอีสิอะไรป้าเย็นนี่ลบโผล่สุดไปแล้วภาษาเล่ตะเต็งชี้ท่าเลยอะล่ะนี่ซะแค่นี้ยังยาวไว้มาลงแผ่นเด้ทีแพ้ใหญ่นี่ล่ะผิดมั้ยแพ้ใหญ่นี่ล่ะผิดมั้ย ฮอลลี่แม่ดอลลี่ถ้าจังหรือตะมีตู่หนีได้หรือล้างกระซ้าไว้มาด้วยเนี่ยล่ะดอลลี่เอ๊ะนี่ซะนี่ซะนี่นี่แม่เอาตะรอดุขะไปบ่าล่ะดุขะไปบ่าล่ะมานี่นี่ซะนี่ลาบ่ใส่เอางาแน่ด้วยแม่งาแน่ด้วยแม่ที่เข้ามาแค่ใหญ่จะเข้ามาช่วยนี่จะแกเบียวหรอเนาะจะแกเบียวล่ะบ่ดอลลี่เอ๊ะ
Misa. Ai la ma si do mai lo wa chi ne do ma. Chi ne do ma. อืมอเมชยานี่ดิอินดิเฮยยอมเลยสุดลืมต้องท่าละปะสันปะสันแฟชั่นโลกกูอเมมี่งาบ่รู้เพียมเลยอ๋อมันตัดหนังอเมมี่รอเลยมามีสิจิกา ตะดาวายล่ะเฮ้มิสซ่ายิงเอาอเมโลบ่ก่อนแน่มิยะบ่ได้ผิดล่ะบ่ได้ผิดนี่ล่ะเนี่ยหอดล่ะนี่อะเป็ดกูนี้ไม่ตีบูล่ะตะมี้บ่ได้ผิดนี่หลุดนี่อ่ะง่าอู้ไฉ่ดิเล่นนี่ตรงแม้กูตะมี้บ่ได้เล่นรู้เลยตะมี้บ่มาไม่เล่นอูน้อเมบ่มาไม่เล่นบู บ่มาไม่เล่นล่ะนี่อย่างเว้ยลงเว้ยสุบพี่รองาเสียอยู่ตัวแล้วปะสันตะเตยอยู่หัวแท้มาแห่พี่แพ้ใหญ่นี่ล่ะงาไม่ตีหูเปียมาหรอกล่ะเอ๊ะอ่ะอเมกูจะบอกเลยมาดูเว้ยเปียๆนี่ตีเสียมาโลกาบูมาดูบูแพ้ก็เลยงาปะสันตะเตยเปียไปมิสซ่า ปะสันตะไบเปียไปหรอมาเปียเนี่ยแหละเลยมึงมาไม่ใช่หรอมึงไม่ใช่หรอกูดิปะสันตะไบอ่ะเผยเอาวะแหละถ้าเผยเอาวะแหละเผยให้ลูกกองวายไม่ชอบลูกกองนี้มิสซ่ามิสซ่านี่นี่ไม่พอมามิพอมายัดใส่เลยยัดใส่เลยนะ ก็มารอดิบัสสันตะเตยอตุ๊ยเสียมาเอาจานเอาจานขับไปเอางาตั๋วอยู่ท่อล่ะงาตั๋วฉี่ท่อล่ะนี่ยาวแหวนลงมาสรุปนี่เอางาโยกิใส่ฉะพี่รอดิบัสสันตะเตยเลยโอเปไล่ท่าไปนี่อะไรกูดิบัสสันอยากแหวนมาลงมาเนี่ยอย่าจิตเด้อ มิสซ่ายิ่งเราเยอะสุดแต่ไม่มาไม่ใช่บูน่ามันเห็นบูอเมย์ไอ้ปัสสาวะเต้ยตัวมีอะต้องพิมพ์ดามบ่าวตัวมีวาดนาบาร์ได้เพ่ได้ปีนี้เนี่ยลิอเมย์ตัวมีอะปัสสาวะชาจูทำไมมีวาเพ่ช่องว่าเราไม่ได้ไหนไม่ได้จ้ะนี่สักคราวเราเทมาพิมพ์ว่าเนี่ย อ้าวกูเอามีเสียดิปะสาเลตะเตยโหตั้วอยู่ตรงนั้นนี่ว่าดิปะสาจะมาสะเสียสะปะเมลูถ้าคลิปไปแค่ล่ะกูมาดิปะสาอย่ามาซ้อนไหนหนออ้าวบลุญญะดาปะมาเลยน้อบลุญญะดาปะมาเลยยัดสะไล่ดาปิสะเอยัดสะไล่ดาอีนี่เรายัดสะเตลุงาตะคามาไม่มีบู ดีรู้ไหมอ่ะอเมนกับตะมี้โอชุบไปเลยนักข่าวกู
ไม่เอาบ่มเผ็ดตัวให้มึงหรอกบ่มาเป้ยมึงมาเป้ยกูงอดีนะกะกอมาเป้ยมึงนี่นะกะกะงอมาเป้ยมึงนี่พ่อมาเตะกินเนาะก็หอมหวยผิดไปแกล่ะงาบ่รู้เว้ยทุกข์ยายๆกะนี่ตะกะกูก็มาเป้ยมึงมาเป้ยได้บ่เว้ยมาเป้ยกูอเมียช่วยซื้อล่ะ ชีดะซาไม่ใช่วนซาเด้งวนเหนียวงวนเน่ไล่กันตะมี้โหลลงมาโหลบ่มีอเมียเนี่ยมันไหนตะอเมียเนี่ยละไม่ชู้มาอูดีกะอเมียเนี่ยกะกูป่องไปตัวนี่ตะมี้อนายใหญ่เพ้ไหนไม่ใหญ่มาอเมียอย่านี่ไล่ไปใหญ่ๆอย่าไปใหญ่ๆมาบ่เป้บ่เป้โหเอเมเมตะมี้เอซีตองเนี่ยเนาะไอ้เนี่ยกะตะมี้โหลเป้เอ๊ะแล้วตองๆปู่เว้ยตองๆเหนียวลงมาบ่เป้ไหนบ่เป้บ่เป้บ่ ဒီလိုမှငါသဘက်မိနိုင်ဦးမယ်။ဆရာတင်ပေးထားတဲ့မိတိုင်းတာ။အအောင်အောင်စရာမယ်။အကိုပါတယ်ဆရာကြီးရေ။ဒီတစ်ခွဲမှလေကျမနိုင်မှဖြစ်မှာ။ကျမရှုံးလို့ရှင့်အိမ်ပြန်လို့ရမှာမဟုတ်ဆရာကြီးရဲ့။ဒီမှာအမင်းနဲ့ကကိုကျမဖြုတ်။ချက်ကြီး။ချက်ကြီး။အဲ့စိတ်ဓာတ်မျိုးချက်ကြရ။ ဖဲသမားတွေရဲ့စိတ်ဓာတ်အစ်စ်။ကြီးရဲ့စိတ်လောက်ကနှတ်ဆိုးတပုံ။နှိုးဆော့ပြီးခံစားနေရတယ်။အေးဒီဝိုင်းမှာဆရာတင်ပေးထားတဲ့ဖဲလိန်ရိုင်နေတာကြက်။တဝိုင်းလုံးလားအပိုင်းလားတိတ်နာခဲ့။စိတ်ချပါဆရာကြီးရဲ့။ဆရာကြီးတင်ပေးတဲ့နီးတွေနဲ့လေမိစတီပွဲမှာနိုင်ကိုနိုင်စေရမယ်။အေး ကံကောင်းလာပြီလားဒီတပွဲသွားရတဲ့အချိန်ငါသဘက်နိုင်ုံနိုင်ရမယ်နိုင်မဲ့လက္ခဏာပြတာဟုတ်ပါဘီစာသူ့အမေနကတ်ကိုလှူသူ့မေနရွက်ပြတ်သွားတယ်ဟုတ်လားဟုတ်တယ်ဦးမကြီးဒီတော်မာလေးကတိတ်ကိုပိုက်ရိုင်းပြီးပါဦးလေပြီးပါမသိ ดูที่ตู่มาเอาเลยดูที่ตู่มามันตะนี่กั่นยี้ไถ่ดอมเลยอุมันเยตู่เมนเลยแย่เป็ดแล้วตู่ว่านกะก็บาเพลโลลุอ่ะฮะฮะลองกะซาลุ้มมุงวยไม่ชื่อดอตู่เมนอยู่มาปะสะตองเลยตู่เมนอ่ะไม่เป็นไหนดอกะก็ซั่วผุกว่าน่ะอ๋อกอมลีลองกะซาวาดนาบาเพลโลเนี่ยจี้เนี่ยอ่ะเลยลองกะซาจอกช้านน่ะเลยไม่ใช่ป่าวลองกะซาจอกบวชเป็ดตาเว้งาจาบู
我别用你们搞，北京做的吧，北欧没有满意。哎，我嘛年个也嘛吧，你把我烧开都开不了的干嘛哩咯？你刚刚你我来了，人家让我不满意，你想跟你跟路我来没来说，超级压力呀！这个口味是谁的那里来了？我们还要吗？这是你的狗肉来了。你在母猪边看路？狗急！别娘们别打！我在听他，顾明明吧。阿叔，我们怎么来家不来？啊！你有听见我前面问啊？都没有多讲些好没？我也给陪伴，啊，没在连里呢。走走走，走走走。小姨，小姨，妹妹，谁把你喊来路？啊，没在母猪边看路。老弟，老弟，老弟，嗨，丢着。知道吗？我骗了啊！我骗了老罗，嘿！老弟，对面，对面，我这边看罗的。我说嘞，那对面，那对面，我这边看嘞。好的。干嘛嘞？别别干嘛嘞？就下去没嘛？那对面，我这边看嘞。阿妹嘞，对面嘞。你妈逼啊你！李晨，不知道你哪来的眼睛？没有，我昨天在床上，人家都没人接上哪里呀？干啥呀？人家都没人。
ေပါဦးမင်းကြီးကပူလို့တော့မဟုတ်ဘူးခင်ဗျဒီလောက်ကတခုမှရှိတော့တယ်ခင်ဗျာအမေကိုစော်ကားတဲ့သူဆိုတော့ကြီးမေကိုလေဒီစပေါ်ပြီးတောင်းမှမရမယ်တကယ်ငါမထားလို့ရတယ်ငါအမေဘယ်လိုတောင်းမှမလဲဘယ်လိုသွားပြောင်းလာကတော့မလဲမင်းမရှိတဲ့နေရာမှမှန်းပြီးတော့လေကတော့ပြီးတောင်းမှလိုက်ပါလားယတောင်းမှလိုက်လေတကယ်ကြီးရဲ့ဘီလီယာဖေးဆုံးမခဲ့တဲ့စကားတွေကမှနားမထောင်ရဲ့ဘဲကူတမီးတမီးအခုလိုကိုယ်တိုင်မိုးချိုးပြစ်ခံရတာမိဘကစော်ကားခဲ့လို့မိဘကိုစော်ကားလို့အဲ့ဒီမိဘကိုစော်ကားတဲ့ဝိကျွေးဟာဖေးမကဲနိုင်တဲ့သူ့ဘူးမှလည်းကဲနိုင်မှာမဟုတ်ပါဘူးအဲ့ဒီကြည့်ရအောင်အမေအခုဘဝရောဟုတ်ကြည့်ဒီတီလုံးကြီးရဲ့ပြည်ရောက်တဲ့ချက်ပြီးခံအောင်ပါအခုတော့ရှိတယ်ရှိပြီတမီးရဲ့စိတ်တသက်အောင်ဒီအပြစ်တွေလည်းယောပါသွားတာတမီးရဲ့အမေကိုရှစ်ခုကိုတောင်းပန်လိုက်ပါအမေနကကိုပြုံးပြီးအမေကိုသွေးထန်တယ်ရောလောက်ကလေးသမီးမိုက်ကိုခွင့်လို့ပါအမေရဲ့အမေကသမီးကိုခွင့်လို့တယ်အပြစ်မယူဘူးခွင့်လို့ပါဟဲ့ကသမီးလေးရဲ့နော်လေးတကယ်လို့သမီးလာဝတော့လို့တော့ပါအမေရဲ့သမီးကိုခွင့်လို့ပါသမီးကိုအမေခွင့်လို့တယ်အဟယာအစ်မယာသမီးဟာမသမီးလေးကိုကယ်ပါဗျာI'm gonna go to the hospital.